맞지? 여봐. Hello, 明라바. 아, 허허, 미워. 너무 멋있어, 마마. 제가 한번 사시지 않니? 비어, 비어, 비어. 쭉 봐라. 마루, 마루야, 레, 자비. 또, 자와이, 너, 라우, 자비. 자와이. 리라, 리라. 너? 동라, 리라. 아, 라우시, 마마야, 네, 아바야, 나우서, 오메. 허래, 너? 아, 네. 마마야, 예, 미. 허래. 마마야, 네, 아바야, 나우서, 오메. 디자레, 마레. โอ้อกงลงอลุเตเลยลงเสียชื่ออ่ะอายไปสะลุขึ้นนี่จ้าเลยสกามะสะတော့ไม่ย้ายဖြစ်ဘူးဗောเนาะမย้ายဖြစ်ပဲလေပြောကြရည်လဲစုတာဘာတွေပြောရမလဲဗောเนาะဘာတွေပြောရမလဲဆိုတာကိုယ်တော့เนเนပြောကြရည်ရှိတာဟုတ်တယ်ဒီရပိုင်းမှာဖြစ်ပြက်နေရဖြစ်ပြက်ဒီရနောက်ပြီးတော့ကင်မရာနဲ့ပဲမရိုက်ထားလိုက်တာဗောအတင်းကတော့နေရာပြောနေじゃစကามะสะတော့နေရမယ်စကามะสะတော့နေရမယ်ဒီနေ့မှဒါတရုံဝင် ยกแกอยู่แล้วเนาะสรุปสกามะแซ่ปริเดตจีอ่ะไอ้หล่มမျိုးนี่เพจมาลาๆพี่แล้วแม่นจ๋าสกามะแซ่บาไปรู้ซ้ํามาย่าดาแหละสกามะแซ่ไม่ย่าเตื้อล่ะไม่ย่าเตื้อล่ะสอเลยดีบายดัตโลชั่นแหละจี้နေจ๋าได้ดูတွေကိုเมยเจินน่ะบ่เนาะနေร้านก็คลิปဖြစ်แหละล่ะလို့เมยเจินဟုတ်ပဲเนาะตอนแรกนี่โหทอกกูเปิ่มแอคทิวิตี้ดิทุกคนทุกคนลงเลยกูก็หลุเลยเนาะโหตะคาลีจ้าเองเลยโห ဒီကွန်တန့်နေဖြစ်ဖို့ပေါ့နော်ကိုတွေဒီမှမဟုတ်ချားလူတွေလည်းအများကြီးပဲတက်ဆိုင်ရာတက်ဆိုင်ရာနေနောက်ဆုံးတော့ရရဲဘော်တွေတောင်မှပဲသူတို့တက်နိုင်တဲ့လောက်ရိုက်ပြီးရောအဲ့လိုနော်ဗရေသဘင် channel တင်တာသူတို့ကလစ်ချန်နယ်ကိုတင်ပေးတာမျိုးရှိရပါဟုတ်ဆိုတော့နေတိုင်းရောကလစ်ဖြစ်ရလားလို့မေးခြင်းနဲ့နေတိုင်းလည်းကလစ်ပါအဓိဋ္ဌပို့ပြီးတော့ကလစ်ပါလို့လည်းပြောခြင်းပါတယ်ဒါတော့ပထမဆုံးပေါ့နော် sorry အခုအရေးကြီးတာဒီဘက်မှာလို့ဟိုဘယ်လိုပြောမလဲအရာအားလုံးကစနေနေတည်ငြိမ်နေလို့ပြောမှာနော်အခုအကုန်လုံးကဆုတ်လုတ်ခက်ခက်ဖြစ်သွားတယ်။ဟိုကျွန်တော်တို့ဒီဘက်နောက်ပိုင်းမှာထွက်တဲ့အမိန်တွေရောဘာတွေရောညာတွေရောဂျာအဲမှာဂျာဖြစ်ပြက်တွေလည်းအများကြီးဖြစ်သွားတာနော်အများကြီးဖြစ်သွားတော့အဓိကကျွန်တော်တို့လည်းဟိုကျွန်တော်တို့ဒီဘက်မှာရှိတဲ့အတွေ့အကြုံတွေပေါ့နော်တို့မှာရှိတဲ့အတွေ့အကြုံလေးတွေအ
ောပြခြင်းအားလည်းပါတယ်ပြောဟိုဘက်မှာထွက်လာတဲ့အခုလက်ရှိမှာထွက်လာစိတ်မထမ်းနေရမိန်နဲ့ပတ်သက်ပြီးတော့ကျွန်တော်ဘာတွေလုပ်နိုင်လဲကျွန်တော်ဘက်ကဘာတွေအကြံပေးနိုင်လဲဆိုတာလေးကိုလည်းပြောပြခြင်းတော့ပြီးတော့အမအောင်ဆိုစာရီလာဖို့ကြာတယ်နေပို့တယ်ကျွန်တော်စီလည်းပို့လားအချို့ကျွန်တော်စီပို့တဲ့လူတွေကြတော့ဟိုဟာရောက်ရှိအသက်20နဲ့35ကြားတဲ့လောက်ကျွန်တော်ဘော်ဒါတွေညီတော့တချို့လုံးဝမသိတယ်ကျွန်တော်လည်းမသိတဲ့လူတွေဆက်တွေ့ကြတော့ကိုနဲ့တီးခဲ့ဘူးတဲ့လူတွေလည်းဆက်တွေ့ကြဆက်တွေ့တချို့ကြဒီသူတို့ရဲ့အဓိကဂျင်းတွေလူတွေကြတော့သူတို့ကိုယ်တိုင်မလာပြဘူးဆိုတော့သူတို့ရဲ့ဒီဆွေမျိုးတွေပေါ့နော်ဆွေမျိုးတွေပြင်းအင်းသူတို့သားတွေတူတွေကိုသူတို့ဘယ်လိုလုပ်ကြမလဲပေါ့ဒီဘက်မှာဆိုရင်တော့ဘယ်လိုလဲဆိုတာမျိုးတွေပြောကြတာပေါ့နော်ဒါတွေကတေချာအေးဆေးပြောပြဆိုဒီဒီဘိုင်းမှာလောလောဆယ်ဟိုတို့ခေါ်တာလေဒီဒီဘိုင်းလဲကျွန်တော်တို့နှစ်ယောက်မြေတစ်ယောက်ပါသေးရပေါ့နော်ကျွန်တော်ဧည့်သည်ကျွန်တော်ဒိုက်တာကြီးအာနေအောင်အဲ့တဲ့ဝင်လာခင်မိတ်ဆက်ပေးလိုက်မယ်ဒီအခုကျမတို့ဒီနေ့စကားမဆက်အပိုင်းမှာဖိတ်ခေါ်ထားရဲ့ဧည့်သည်အားတော့ဆောင်းတော့ဘာပြီးတော့မဟုတ်ဘူးနောက်တစ်ခုသိကြနာမောငါတော်တော်ချွေးထွက်နေခဏလေးနေအောင်ဟွာလေးရဲပေါ်ပဲမလားဟိုအမဒီလိုမျိုးမိတ်ဆက်မလို့ကွာဓပ်ပုံရဲပေါ်ပြပြီနော်ဧည့်သည်ဧည့်သည်ဒီနေ့ဖိတ်ခေါ်ထားတဲ့ဧည့်သည်ကကရင်နီစစ်မြေပြင်မှာရှေ့တန်းမှာနောက်တန်းမှာရဲဘော်တွေနဲ့အတူတူရှိနေတဲ့ဓပုံစရာရဲဘော်မောက်ခမ်းဝါဖြစ်ပါတယ်ကျုပ်တို့ပါတယ်နောက်ကဟိုပါလေးဘီပါလေးပါလေးမိပန်းလေးနော် CGI နဲ့ပေါ့ဘယ်လိုတက်မလဲကိုစီတောက်ချဲမတက်ဘူးမောက်ခမ်းဝါဆိုရင်2020မှာတကြိမ်2021မှာတကြိမ်ပါရလာလေနောင်တာလေနောင်တာကြီးရခဲ့တယ်ကျွန်တော်ခွက်တယ်ဟောဟောဝါကျင်ခဲ့တိတ်နေတာရကြောင်တကောင်လို့လာဖို့အဝင်မိုက်လားအဝင်မိုက်တယ်အဝင်ဖိုးကြီးပဲဘတ်3သိန်းလောက်ကြာအဝင်ဖိုးကြီးပဲပရိသတ်ပြန်နေ35သိန်းလောက်တောင်းနော်ဒါကျွန်တော်တို့ရဲ့ညီလေးပေါ့နော်ဘယ်ကင်မရာကြည့်
ပဲကံကြည့်နေတဲ့လုပ်ငန်းကြည့်တော့ငါကငါတဲ့လိုက်ရှာခါကျပျောက်နေခါတော့တော့မအောင်တော့ကြည့်တယ်ကတည်းက audio တွေကြည့်ဟိုက white ဟိုက white okay ဒီမှာမောင်းမောင်းကောင်းလောတယ်ပါအော်ဒီမှာကျွန်တော်အလုပ်ဟုတ်နော်ဒီဘယ်လိုပြောမလဲဟိုကပါလဲဘာပွဲမှာလဲစူရသူပဲပြောရပါဘီကိုအောင်မင်းရဲ့ academy မှာ academy မှာ academy သူဓာတ်ပုံနေတဲ့အများကြီးရိုက်ထားတယ်ဟိုတစ်ခေါက်ဆိုရင်အကုန်လုံးမမရရပါ pre wedding เนาะ pre wedding photo လေးရဲဘော်တွေနဲ့ရိုက်ထားအရင်ဆုံးနေ့ကလည်းမောက်ခမ်းဝါနဲ့ကသူ series တွေရိုက်တယ်အရင်ဆုံးနေ့ကသိရမလားသိရဲ့ဓာတ်ပုံ series အရင်ဆုံးနေ့ကဓာတ်ပုံ series တင်မီဟေးသွားနဲ့အစဲခံရတာပညာရေးနဲ့ပတ်သက်တဲ့လူကလာလို့ထောင်းမောက်ခမ်းဝါအကြောင်းလေးကိုအားလုံးသိအောင်အမကထပ်ပြီးတော့ပြောပြစေချင်တယ်အမလည်းမသိဘူးတော့ဘာဖြစ်လဲဆိုအမမသိလို့အမဖိတ်မဲ့ဖိတ်တာအမမသိဘူးဟုတ်လားဟုတ်လားကြိုးရှင်လည်းမကြည့်ရသေးဘူးအခုထိတာများရယ်အပိုင်းရနေနေများတယ်ဟုတ်တယ်ဆိုခေါ်တာပြီးတော့လာပါငါတို့တူတူပြောမယ်အခုဒီကျွန်တော်တို့တတိနဲ့ပွင့်လန်းချစ်တော်ပန်းညာရဲ့အဲပထမဦးဆုံးကတော့ဒီ music concert ပေါ့နော် music concert ပြီးတော့ဒုတိယ film show နော်ရုပ်ရှင်လေးကအဲဒီမှာ Anon Infinity အမောက်ကျွန်တော်လျှော်ဝဲချက်တစ်ခုပြောပြရအောင်မယ်ဟိုမင်းသားလည်းကြည့်မင်းသားလည်းကြည့်မင်းသားမမင်းသားအဲ့ဒီတတိနဲ့ဝင်လန်းချက်တော်ပန်းအစီအစဉ်ရုပ်ရှင်လေးကမှာလေကွာမြတ်မြတ်ကမင်းသားအနေနဲ့တကောင်းပါထားခေါင်းကြက်ကြီးတကားပါထားအဲ့တော့ तू ပါထားပြီးတော့ तू လည်းဒီမှာအမြဲတမ်းအနီးကပ်ဒီလူနဲ့အမြဲတမ်းရှိနေအောင်လုံးဝမသိဘူးမသိဘဲနဲ့အော်အဲ့ပွဲပြီးသွားရည်လားမသိဘူးဆိုရင်ဖြစ်နေတာအဲ့ပွဲကိုလုတ်ပြီးသွားရည်လို့ထင်တော့အဲ့ကားကြီးပြပြီးသွားရည်ထင်တော့သူအိယာအခုတော့ထားရည်လားမေးရောဟမ်အခုတလောမှာအိယာလုံးဝမထားတဲ့အကြောင်းတော်တော်လေးနဲ့နော်ဟိုနေလေရတယ်တပုံကဖိုတိုနိုးနေရလားနိုးနေဖိုတိုရှုကိုနေလေရအဲ့လိုဟိုအားတော့ရိုက်မယ်ဆိုကျွန်တော်အဲ့လိုစောင့်ရင်လည်းအိပ်ပျော်သွားပြီလို့နိုးနိုင်တပုံရရမယ်ဆိုနိုးကန်နေချိန်ကြောက်နားထဲမှာကြားလိုက်တပုံရရမယ်တစ်ပင်ရရတဲ့ဖုန်းကြီးချောင်းချောင်းမှမလို့လားမသိဘူးဖြိုလိုက်တာမရှိတော့ဘူးလေဆိုအဲ့ငါစိတ်ကြလက်လက်အိတ်လဲကြောက်ပြီပြီးတော့သူကနောက်တကုံးရပါတက်သွားချာကြအဲ့ကြောင့်ဒီနေ့နည်းနည်းနောက်ကြပါဒါမဲ့ပုံမှန်ပါပဲဟုတ်ရပါတယ်ဘာဖြစ်ပါအောင်အဲ့တော့ဒီဘယ်လိုမြေပြင်မှာလဲကျွန်တော်တို့ဟိုရဲဘော်တယောက်လို့လည်းပြောရမှာနော်ရဲဘော်တယောက်ကဒီတနက်မကင်နဲ့ရဲဘော်လုံးဝကင်မရာပဲကင်နေကျွန်တော်တို့ဟိုပါပဲ hack storage တဲ့God one more တတကယ်ကိုတူတူမှာသုံးဖြတ်ချက်ရှိတယ်အဲ့ဒါဘယ်လိုပြောပြကိုယ့်ကိုယ်ပြောပြလိုက်အရင်တော့အကြောင်းလေးနဲ့နေပါဦးတော့အကြောင်းနဲ့အချင်းချောင်းလေးပေါ့အရင်ညှိလိုက်ပါလားကျွန်တော်ခဏတူတူကြည့်ပလိမ့်မင်းရောမင်းရောငါလည်းမင်းပါဗောကျွန်တော်ပြောရရင်မကြောက်ဘူးလားကိုမင်းကျင်တာနေစဉ်းစားနေကိုယ့်ကိုနောက်ကိုယ့်ကို question ပြနေတာကောင်းတယ်ပါပြောပြောပြောနားထောင်မယ်အခုဘာပြောမလဲအဲ့ဆိုတော့နေကြမိတ်ဆက်ပြီးတနက်မကင်ပဲရဲဘော်တယောက်နေနေတနက်မကင်ပဲကင်မရာပဲကင်နေဆိုတော့တနက်ကောဘာလို့မကင်တာလဲရှေ့တန်းမှာတနက်မကင်ပဲဖြတ်တန်းလို့ရတာရှေ့တန်းမှာတကယ်ဘုံနေကြည်နေအနည်းဆုံးမှနေရတာသူကဟိုပါဘောနော်အဓိကတနက်မကင်ရတဲ့အကြောင်းရတော့နံပါတ်1ကတော့နံပါတ်1ကတော့ကျွန်တော်လက်ညိုကိုပြီးတနက်မပစ်ချင်အောင်ပေါ့နော်အဲ့ဒီစိတ်ကတော့အရင်ကတည်းကရှိတယ်ဆိုတော့ဟိုအရင်ကတည်းကကျွန်တော်ကအဲ့ဒီဒီ ER ကိုနယ်မြေတွေထဲမှာကျွန်တော်ခီးသွားလုပ်ငန်းတွေလုပ်ခဲ့ပူတယ်အဲ့မှာကလေးကတနက်တွေနဲ့ရင်းနှီးခဲ့တယ်တနက်ပြခွင့်ရှိရပါတော့ဒါပေမဲ့အဲ့အချိန်ကလေးကျွန်တော်မပြစ်ဘူးဓာတ်ပုံလည်းမရဘူးပေါ့နော်ပြီးတော့နောက်တော့ဒီကာလရောက်လာတဲ့အချိန်မှာလည်းဒီလိုပဲအဲ့ဒီဆုံးဖြတ်ချက်ဟိုပဲဆက်ကင်ထားရပါတော့တော်ရင်ကအဲ့တော့ကဆုံးဖြတ်ခဲ့တဲ့အတိုင်းပဲအဲ့ဒီတော့ကကိုယ့်ကိုပေးခဲ့ကြဒီတိုင်းနေမယ်ဆိုရဲဟာမျိုးနေတာပေါ့ဒါချက်နောက်ချက်တော့လေးလို့ဟုတ်တယ်တကယ်တမ်းပြေးတယ်လွားတယ်ဆိုလို့ရှိရင်ကျွန်တော်အာရုံနောက်တယ်ကင်မရာကိုယ့်ပစ္စည်းနဲ့ကိုတော်ချောပွိုက်ထဲမှာကင်မရာပစ္စည်းတွေပါမယ်ဘက်ထရီတွေပါမယ်ရေပါမယ်သိရမလားပြင်နေပါမုံ6တွေပါမယ်ရေးပေါ်ဆိုရင်ပြောလို့ရှင်အဲ့ရလိပ်ပါအောင်မယ်ဗျာအဲ့ရလိပ်ကလည်းယူရတဲ့နေရာတကဆိုတော့အနောက်၄နေပြီဗျာဘာတနက်ထပ်မကင်နိုင်တော့သူများအဲ့အတူတူခါကြထိုးပြီးရှိုးလောက်တဲ့ကိစ္စဟိုမှာကြောင်းနားမလဲဘာလို့သူတို့ရှိုးလောက်တာလဲဗောတနောက်၄တာရေစစ်မြစ်ပြန်မသိဘူးဒါပေမဲ့သူများတွေကတော့အဲ့လိုတက်ဆောင်ကင်နေပြီးတော့ခုနပြောလို့ for sure လဲကင်နေကင်တော့တကယ်လိုအပ်လို့ကင်ရတဲ့လူတွေလည်းရှိတယ်ကင်မော့ရပါတယ်ဒါပေမဲ့ကြော်ပြောပြချင်တာရှေ့တန်းမှာတကယ်ချိန်မုံလောက်တဲ့ချိန်မှာလေချိန်မုံလောက်တဲ့ချိန်မှာအဲ့အတူဘာမှသုံးမဝင်ဘူးဘလို့မသုံးမဝင်ချင်းမုံကြီးတနက်အချင်းချင်းရှင်တော့ M16 နဲ့ AK နဲ့ကတမျိုး M4 ကတမျိုးသိရမလားဟုတ်တယ်
ตอนนั้นเดี๋ยวดิบอะไรอ่ะสักกว่าได้ใช่ไหมไอ้ตัวเนี่ยพับสุดตัวไอ้ชิปตัวเบาเลยใช่ไหมตัวต้มจ๋าอะไรที่แกนั่งชิมมาน่าจะมันเนี่ยลูดีดาวมาเลยตอนนี้ตัวชาวบ้านน่าสงจะเปลี่ยนชนะชั่วลุยสุดเชี่ยกว่าคุยอะตัวมีวาลุชินตัวกูตัวเปลี่ยนได้พูดรู้เปล่าลุยเชี่ยกว่าจะน้องเปลี่ยนได้จะน้องรับทบีมาแต่ไม่บ่นอ่ะสรุปจะน้องมีอะไรเลยเปล่าเออจะน้องกี่เบจินวิ่งมาหรอกี่เบจินหรอจะน้องแต่ไม่ไอ้ลูดีมาดาวเองน้องทันสาวเนี่ยแต่ไม่ดับบงเสียเดียวอ่ะพี่เนาะไอ้ห่าวปู่พี่ก็เลิกดาบ่ไอ้ဟုတ်တယ်ဓာတ်ပုံကတော့အဓိကပဲဓာတ်ပုံကတော့တော်လိုင်းအတွက်လည်းဟုတ်တယ်ကျွန်တော်ရဲ့ personal project လည်းဟုတ်တယ်ပေါ့เนาะဘာဆိုတော့ဒီ data လေးမှာဖြစ်နေကိစ္စတွေကကျွန်တော်တို့ကတော့သိရပါဘောတနိုင်ငံတွေကလူတွေဆိုတော့လေဒါပေမဲ့တကယ်တမ်းကျွန်တော်တို့ဆိုတာတကယ် minority group သေးသေးလေးပဲအဲ့ထဲမှာကျွန်တော်ကယန်းနေကယားတွေဆိုတာလည်းကင်းနေတွေဆိုတာလည်းတကယ်သေးသေးလေးပဲဆိုတော့ဒီဟာကိုကျွန်တော်ဟိုကျွန်တော်တို့စီမံမှတ်တမ်းယူဖို့တာဝန်ရှိရကြဒါကြောင့်မလို့ကျွန်တော်မှတ်တမ်းယူဒါတော့နောက်တစ်ခုကကိုကကိုလည်းအဲ့လိုမျိုးမှတ်တမ်းယူရတာအဲစတိုရီတိဆောက်ရတာကိုကြိုက်တယ်။อืมကြိုက်တယ်ဆိုတော့ဒါကြောင့်မလို့တမိုင်းမယ်လေနော်ဟုတ်တယ်ဟုတ်တယ်ဒါကြောင့်မလို့ကင်မရာကင်တာပေါ့နော်ဆိုတော့ကင်မရာကင်တာတော့ဦးစားပေးပေါ့ဒါပေမဲ့တစ်ဖက်မှာလည်းအဲဒီကျွန်တော်ဒီတော်လိုင်းမှာတော့အကုန်လုတ်ဖြစ်တယ်ပေါ့နော် Sun Raising လည်းလုတ်တယ် PDF တွေမှာလည်းပါတယ်အဲထောက်ပို့လည်းလုတ်တယ်အကုန်လုတ်တယ်တခြားအပိုင်းတွေလည်းအများကြီးလုတ်ပါတယ်ဆိုတော့เออအမပြောလို့တော်လိုင်းမှာအဲရှေ့တမ်းမှာလည်းခြားတော်ဝင်ယူတယ်လို့လည်းပြောလို့ရရပါတော့အဓိကတော့ကင်မရာပေါ့အမဟိုတခါဆိုဗါလဲသူကင်မရာပြက်သွားသေးတယ်လက်နေကြီးကသူနားမှာပဲကြားလို့ဆိုပြီးတော့နော်လက်နေကြီးကတော့တအားကြားတာနားမှာဒါပေမဲ့နောက်တစ်ခုကပေါ့နော်ကျွန်တော်အော်ရာလေးပတ်ဝန်းကျင်မှာရှိနေလူတွေအကုန်လုံးထိပြီလားနည်းနည်းထိတဲ့လူရှိတယ်များထိတဲ့လူရှိတယ်အသက်တည်တဲ့လူရှိတယ်အဲ့ကြားထဲမှာကျွန်တော်တယောက်ပဲဘာမှမထိပဲနဲ့ဟိုအဲ့လိုမျိုးကန်ကောင်းနေရကျွန်တော်ပဲရှိတော့ရပါတော့အကောင့်သေးလို့ပြန်လည်းပြန်မအောင်ပြီးတော့တကယ်အဲ့ဒါကတော့တကယ်ကံပဲဥပမာဒီနေ့ဆိုလို့ရှိရင်င်းဆိုရင်ကျွန်တော်အခုဒါစောက်ခွက်တွေပြောင်းနေအသိမလားတကယ်တမ်းခုနကပဲသတင်းဝင်လာဆိုကျွန်တော်အတိတယောက်ယနေ့အတိတယောက်ဆိုလို့ရှိရင်ခုနကြာသွားပါတော့ကြာဆိုမနေ့ညကြာသွားပါပေါ့သူကနဲ့သူအဲကင်းထွက်နေအဲခွေးရပစ်လိုက်တဲ့ကြည်အကြောင်းမလို့သူကထက်သူကအရက်သားပဲသူရောသူစောင့်နေအရက်သားပဲအဲဒါမဲ့ကြီးစံထိသွားတယ်ပေါ့မှာပြီးတော့အဲ့ဒီအနေထားနဲ့သူကဒီတိုက်သူ့အိမ်ကိုသူပြန်တယ်ဖြစ်ချင်တော့ညတစ်ကောင်နှစ်နာရီလောက်ဖြစ်နေတော့ဘယ်သူမှမရှိဘူးဘယ်သူမှမရှိတော့သူ့ကိုသူရအောင်ပေါအောင်ကြိုးတွေပါစီးတယ်ဒါပေမဲ့မမီတော့မနဲ့မိုးလင်းတဲ့ချိန်မှာ10နာရီလောက်မှတက်ထွက်သွားတယ်ပေါ့နော်ဆိုတော့အဲ့ဒါကြီးဆိုရင်ဟိုတကယ်အရန်ရင်းနေတဲ့လူပေါ့နော်ဒါကြီးဆိုလို့ဒါကြီးဆိုဘလိုင်းညာဘယ်သူမှလည်းမသိဘူးဒီကိစ္စတွေကနာမည်လည်းမကြည့်ဘူးလိုင်းပေါ်မှာလည်းမရှိဘူးဒီလိုပဲသူ့လိုမျိုးပဲတခြားအသက်တွေပေးနေရလူအများကြီးရှိအများကြီးရှိတယ်အမိုင်ကလုံးမနေ့စဉ်နဲ့အများ10ခန်းထက်မနည်းအဲ့လိုမျိုးကြီးကျွန်တော်ပြည်သူတွေတည်နေကြပါဘောနော်အဲ့ရှိတချို့ဆိုလူမသိသူမသိဘောဟုတ်တယ်ဟုတ်တယ်တရင်ရဟုတ်တယ်နော်ဟုတ်တယ်ဟုတ်တယ်တချို့ရွာတွေမြို့တွေဆိုလုံးဝလမ်းဖြတ်ခံထားရတဲ့ဟာကြီးအများကြီးဟုတ်တယ်အမတန်ညာတော့အများကြီးရောရမှာဘောနော်ရှေ့တစ်ခေါက်လဲတပုံပြပွဲလုပ်လိုက်တယ်ဟုတ်ပုံပြပွဲကတော့တကယ်တမ်းဒေါင်းထီမောင်းထီပြခွင့်ရတာတော့အဲ့ WordPress မှာပြခွင့်ရပါဘောလေစုရတော့ပြခွင့်ရကျန်တဲ့ဟာတွေတော့ဒီတိုင်းပဲပေါ့ fundraising နဲ့လည်းတွဲပြီးတော့ဒီလိုလေးပဲပါချီပါချက်လေးပဲတွေလည်းရှိတယ်ကောင်းမွန်လေးလည်းရှိတယ်ပေါ့အစုံပဲပေါ့အဟိုအစီမာဆိုရင်တော့ကောင်းမွန်သူစီမင်းစီကံတဲ့သူ quality နဲ့အညီလောက်ခွင့်ရပါဘူးဘလောက်ပါပဲအများကြီးတော့မရှိပါဘူးပါလေအမားတို့လေအခုဆိုတော်လန်ရေးဘက်မှာပါလာတဲ့ဓာတ်ပုံဆရာဆိုလည်းတကယ်လက်ချိုးရည်လို့ရတယ်နော်ဟုတ်တယ်ပျော်လူပျော်လက်ချိုးရည်လို့ရတယ်ကွာအဲ့ထဲမှာမှဥမာတချို့ကဒီစစ်ကောင်စီလောက်တဲ့ပွဲတွေဘာတွေမှာဓာတ်ပုံတွေပြန်ရိုက်နေရရှိရပေါ့နော်ဥပမာဆိုင်းဆိုင်တို့နေဝင်းတို့ရှိုးပွဲတွေမှာဓာတ်ပုံရိုက်နေရဓာတ်ပုံဆရာကြီးတကယ်သူတို့ဆိုရင်ဟိုလေရန်ကုန်ကမဟုတ်ဘူးနေရကွာဒါပေမဲ့သူတို့နေမှာကလုံးဝအသက်ကိုအသေးခံပြီးတော့စစ်ကောင်စီကကျိုးနဲ့တရွတ်တိုက်ဆွဲခံရပြီးမှတေသွားတဲ့အဲ့လိုကြပြားဆရာကြီးအများကြီးရှိရကွာဒါပေမဲ့အဲ့လိုအခုလိုဒီကောင်တွေပွဲမှာပြန်ပြီးတော့အလုံးလုံးပြီးတော့ပတ်စံရှာပြီးတော့အဲ့ဒါကြီးပရောက်ဖြဲပြီးတော့ဓာတ်ပုံတွေတင်နေတာကွာအဲ့လိုမျိုးနဲ့အဲ့လိုမျိုးတွေမြင်ဓာတ်ပုံဆရာတယောက်ရဲ့အဲ့လိုခံစားချက်အမြင်လေးအဲ့လိုပြောပြမှာလို့ဟောပါတော့ကျွန်တော်ကအဲ့လိုမျိုးခံစားချက်ကိုဓာတ်ပုံမှာလည်းရှိတော့ရှိရဲ့ဒါပေမဲ့ပို့ရှိတာရုပ်ရှင်မှာပို့ရှိရဲ့ရုပ်ရှင်မှာကျွန်တော်နဲ့ရွယ်တူတွေပေါ့နော်ရွယ်တူတွေအတူတူတစ်ချိန်တော့ကတစ်ခါလေရိုက်ကွင်းပေါ်မှာဆုံတယ်တစ်ခါလေအလုပ်တဲလုပ်တဲ့လူတွေရှိရဲ့ဗျာအဲ့လူတွေအခုမသိချင်အောင်ဆောင်ပြီးရုပ်ရှင်ရိုက်နေတာဟာတော့အသေးရအင်းဒါရတယ်မလားပို့လင်းပြောလို့ရှင်မနာလဲလို့မနာလို့ဆိုတော့တို့တွေကြောင့် AC ရိုက်ပါလို့ငါကြောင့် AC မရလို့ဆိုတော့ဒါပေမဲ့ပြန်စားတဲ့ချိန်မှာတော့ဒါကကိုရွေးချယ်မှုပဲเนาะဘယ်သူမှကျွန်တော်တို့တာဝန်လည်းမပေးဘူးဘယ်သူမှလည်းကျွန်တော်တို့ဟိုကျွန်တော်တို့ကျွန်တော်တို့လည်းဟိုဘယ်လိုပြောမလဲသူရဲ့ကောင်းဖြစ်ဖို့အတွက်လှုပ်တာလည်းဟုတ်မနေဘူးကွာတင်မလားကိုယ့်ကိုလှုပ်ချင်လို့တာဝန်ရှိလို့လှုပ်တာကွာဆိုတော့မတတ်နိုင်ဒါတော့
ရွေးချယ်လို့မရဘူးလေအဲ့ဘက်ကမလို့ရွေးချယ်လို့ကြည့်လို့လည်းမရဘူးတော့စဉ်းစားကြည့်လိုက်လေလေဟောငါတို့လို့နေလိုက်ရင်ကောင်းသားလို့စဉ်းစားလိုက်တဲ့ခါကျတော့လေဟုတ်မနေဘူးဟုတ်မနေဘူးလေအစကြံခဲ့တဲ့လူတွေနဲ့ကလည်းကိုနေရတယ်အရင်တုန်းနဲ့ကဟိုရှေးဘွားရေဆက်နဲ့ကလည်းဘလို့မှအဆင်မပြေတဲ့လူတွေကြီးပဲဥမာရှိတုန်းကလည်းလုံးလုံးအဆင်မပြေတဲ့လူတွေပဲကြံခဲ့တာဟုတ်အဲ့လိုဆိုတော့လေကိုတိုင်လည်းလူကပြောလို့ရှက်စရာကြီးပေါ့နော်ဒါမှပြသိရမလားရိုက်ချင်တာပေါ့နော်မီးတွေနဲ့သိရမလားကင်မရာတွေနဲ့ဒီဒီဒီဟောပေါ့နော်အဓိကတော့ဒီ pressure ပေါ့နော်စိတ်ထဲမှာမလွတ်လပ်မှုဆိုရယ် pressure ကိုမေ့ထားပြီးတော့ရိုက်ချင်တာပေါ့အဲ့ဒါမှကျွန်တော်တို့ခေါင်းထဲမှာလည်းဒီဒီအနုပညာနဲ့ဆိုင်တဲ့အတွေးတွေသိရမလားဒါချော့မလဲအခုဆိုဘာမှထုတ်လို့ကျွန်တော်ပြောတာအကုန် block ဖြစ်နေတာဟုတ်တယ်အကုန် block ဘာမှလို့တို့ရိုက်ကူးနေတယ်ဖန်တီးနေတယ်အနုပညာတွေကဘာမှမလွတ်မြောက်တဲ့အနုပညာတွေကွာငါတို့ဒီမှာဒီလိုစကားလေးပဲပြောနေအောင်ငါတို့မှလွတ်မြောက်တဲ့လုံးမြောက်ခြင်းရှိရငါတို့ကိုလိုက်ပြကိုလုံးနေကွာစဉ်းကြံပြောစဉ်းစားရအောင်ပြန်ကြက်နေပြီဟိုမှာဟိုဟာတို့ Andy Grace တို့သူဆိုလဲစဉ်းစားလူကြီးအောင်ပြန်ဖြစ်သွားရင်อืมเนาะဟုတ်တယ်เนาะတလုံးစဉ်းရဲကြရလားအဲ့လိုပြောဘယ်လိုမျိုးစဉ်းစားပြီးပြပြီးတော့စဉ်းစားပြီးကြတော့တော့ပြကြပြီးတော့ဦးကြောင့်စဉ်းစားလူကြီးကတလုံးစဉ်းရဲကြတာသူ့ရဲ့တလုံးစဉ်းရဲကြတာစိတ်ဓာတ်ပဲဖြစ်မှာเนาะအကောင်မြတ်မြတ်ပို့တည်ရဲအကောင်မြတ်မြတ်တော့အလုပ်ပို့လုပ်ဘူး Andy Grace တို့နဲ့လေလုံးလုံးတာတော့ဘယ်လိုပြောမလဲဟိုအလုံးလုံးတော့တက်တက်ကွာဒီလားဒါပေမဲ့ဒီအလုံးလုံးကြတဲ့လူတွေ ਨੇ ခင်းနေကျွန်တော်တငယ်ချင်းအတော်ကျွန်တော်တငယ်ချင်းအတော်ပြောပါအောင်ဟိုတလောဒါပေမဲ့သူနဲ့ကအဲ့လိုကြီးတော့အရင်ကြီးဟိုတွေ့ပြဆုံပြဟိုတော့မရှိပါဘူးသူနဲ့ကဒါပေမဲ့အလုံးတို့ပေါ့တခါလေးဒီကောင်တွေ့ပါတွေ့ဆိုရင်လည်းဒီသူမမဟုတ်တခြားလူတွေရောပဲကွာအလုံးလုံးလို့တိခဲ့တယ်ဆိုရင်လည်းဒီလိုအခြေအနေမျိုးကြီးကြတော့မတူဘူးပြဆုံးပြချက်တွေချရအောင်ကြည့်အဲ့တော့သူရဲ့အဲ့ဒီသူကဘယ်လိုမျိုးလဲအဲ့လိုမြမရုပ်ရှင်လောကအောင်သူကမြင့်တင်ပါလားအဲ့လိုမျိုးလုံးဝလူတိုင်းကတော့ဟိုလူတိုင်းကတော့ဟိုပါပဲဘယ်လိုပြောရုပ်ရှင် industry ကိုသူကဘာလုံးနေရုပ်ရှင်လောကတဲ့လူတွေကိုတောင်းပေးလိုက်ရင်တော့လူတိုင်းရဲ့ရုပ်ရှင်လောကကိုကဲတင်နေရပဲဖြက်စီးနေတယ်ဆိုကျွန်တော်တို့ပဲရှိတာသိလားသူတို့ကတကောင်းမေးကြီးတော့သူတို့ကလူကြီးဆိုတော့ဒီကရှားတို့ယူထားလူကြီးဆိုတော့သူတို့ကဘာလုံးနေရလဲပေါ့အဓိကကလေကျွန်တော်ထင်တာကဗျာအဲသူတို့တွေရဲ့ပြဿနာကတော့ဟိုဘယ်လိုပြောမလဲသူတို့ကိုသူတို့ဒီသူတို့ရဲ့ပတ်ဝန်းကျင်သူတို့မတိုးချဲ့ရပါဘောနော်တိုးချဲ့ပဲဒီကန်တေးလေးထဲမှာပဲသူတို့ကကုခတ်ကြရပါဘောနော်ကုခတ်ပြီးတော့သူတို့ကပြီးတော့အဲโอเคအဲတခုချင်းပြောလို့ရှင်မှာ director မှာဆိုလို့ရှင် director မှာကဘာအဆင့်ကိုဝင်တိုးနိုင်အောင်ဘယ်လိုပြင်ဆင်ရမလဲဆိုရဲကိစ္စကိုသိချင်လဲသိမယ်မသိချင်လဲမသိဘူးဒါမှမဟုတ်ဘူးဟုတ်ပြီနော်တယုတ်ဆောင်မှာဆိုလို့ရှိရင်တူတူပဲကောင်းမြတ်မြတ်အသိဆုံးပဲကွာဟုတ်တယ်နိုင်ငံတကာကိုဝန်ဆန့်ဖို့နိုင်ငံတကာလက်ခံတဲ့တယုတ်ဆောင်ပညာတွေများများရှိလာဖို့ဆိုလို့ရှိရင်သူတို့မလုပ်ဘူးသိရင်လည်းသိမှာပေါ့နော်ကျွန်တော်ပြောတာဟိုသူတို့လည်းမလို့ရိုက်နေတယ်မလို့လို့ခံယူတာအဲဟုတ်တယ်သူကလေအဲ့လိုမျိုးလေသူတို့ကသူတို့ချင်းကြီးနေတာလောက်တာလေလို့ရှိရင်စီကစီဝေးရယ်ဆောင်ဝေးတယ်သူကသွားလောက်ရလေအဲ့လိုသူအဲ့ဒီမှာ register လောက်ရဆိုတော့တပုံးမျိုးယူရယ်ရုံးကဘာမှလုပ်လို့မရယ်ရုံးကစည်ရည်အားလုံးကလည်းဘယ်လိုပြောရမလဲအားလုံးကဖားနေကြတာဗျာသိလားပဆန်က producer တွေဆီရရတာ။အဓိကရုပ်ရှင်လောကကိုချိန်လည်နေရရုံပိုင်ရှင်တွေပဲ။သိလားရုံပိုင်ရှင်တွေပဲ။တချို့ကျွန်တော်တို့အမှဟိုကိုခန့်တို့ခန့်စီသူတို့နဲ့ဂျုံတဲ့အခါမျိုးဆိုသူတို့ရုပ်ရှင်ရိုက်ဖို့တိုင်မနေတဲ့ကြားဘူးလေ။ shooting manager နဲ့ပြင်ဦးနဲ့မှာကျွန်တော်နဲ့ကြုံမိမှလည်းအဟောနားမှာလည်းရှိနေအောင်မိကိုနဲ့ရတယ်ဆို။ဘာကြီးကြားလဲဆိုလို့ဒီကားရိုက်မယ်။မင်းသမီးဘယ်သူ့ကိုခေါ်မလဲ။လူခေါ်ရင်ငါတို့မင်းသမီးဘယ်လောက်ပေးရမလဲ။ဟုတ်ပြီငါတို့ကဘယ်နည်းကိုကျောင်းဘာမှတင်ရမလဲတမရမှာတင်တမရမှာဆိုငါတို့ထိုင်ကုန်ဘယ်လောက်ရှိရဲ့ထိုင်ကုန်ဘယ်လောက်တခုံဘယ်လောက်နဲ့ဆိုငါတို့ဘယ်လောက်မြန်လဲဘယ်နှစ်ပတ်တင်တစ်ပတ်တင်ဘယ်လောက်မြန်လဲအဲ့တော့ငါတို့ကဒီရတာဒီရတာဒီရတာကြီးကိုငါတို့ဘယ်လောက်ပေးရမလဲသူကအဲ့ဒါအရင်တွက်တာသူကဇက်ကိုနောက်မှစဉ်းစားတော့အရင်တွက်တယ်ပုံကြေးတွေနဲ့ပြန်ရမှာအရင်တွက်တာသူကတမရကိုသူက business ပဲ business ပဲရုပ်ရှင်က business ပဲဗျာတိလားသက်သက်ပဲဘာလို့ရုပ်ရှင်လောကကိုပြောင်းလဲဖို့အခွင့်အရေးလည်းရှိတယ်သူတို့ကပြောင်းလဲနေတဲ့ရည်ချင်းတွေလည်းရှိတယ်ဒါပေမဲ့ပြောင်းလဲလိုက်လို့ရှိရင်ဒီရနေတဲ့ဝင်ငွေကြီးကယော့သွားရင်ယော့သွားကောင်းယော့သွားနိုင်တယ်အဲ့ဒါတို့သူတို့မခံစားနိုင်ဘူးသူတို့ရောမခံနိုင်ဘူးလုံးချင်တာလုံးကြနင်တို့ဆိုတော့နင်တို့ဇက်ကားတွေเนาะသူတို့ဇက်ကားတွေနောက်ပြီးတော့ဒီဟိုအခုဒီ2015နဲ့20ကြားမှာထွက်ခဲ့တဲ့ကားတွေကွာ shopping လေးလည်းရှိရကွာအဲ့မှာအများကြီးငါတို့ကြိုက်တဲ့ကားတွေအများကြီးဖြစ်လာတယ်ကွာ music video တွေကအစားကွာไกโก้ရဲ့ပုံစံကြီးပြောင်းသွားပြီပါဟုတ်အဲ့လိုလှုပ်ချင်တာလှုပ်တာပေါ့နင်တို့ကအဲ့လိုအစီရောနင်တို့ကအဲ့လိုအစီရောကနေလှမ်းကောတာမျိုးတွေပါရှိတာဥမာတူဆိုရင်မိမာစလိတ်တောက်လို့အဲအဲ့လိုကျွန်တော်တို့ကတော့အလောက်ကြီး hit ဟိုကမဖြစ်ဘူးမဖြစ်ဘူးဆိုတော့ကျွန်တော်တို့ကဘယ်လိုပြောမလဲအစိုးရတဲ့ကျွန်တော်တို့သွားတဲ့ပုံဝင်ညာတူတူကြတော့ mainstream နဲ့ဆက်ဆက်တယ်ကွာတူကတိလာတူတူမှာက
လို့ तू ဒီဒီလောကတွေဟာပဲ तू ကជីပင်းနေတယ် तू မှာနင် तू तू ကအားနာနေနောက်မှာရှိရေနော်ရှိတော့ဟောလေဒါ तू तू အနေနဲ့ပြောတာငါပြောပြတာနင်ကလည်းအများကြီးပြောပြီးပဲလို့ပြော तू မပြောချင်ဘူးလေ तू ကျမတို့ရှော့ပါတယ်ဒီတိုင်းမှာ तू तू မှာ तू မှာအားနာကြရပါတယ် तू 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 နိုင်နေကွာသိလားငါတို့ကြတော့အပြင်းဝင်လာတဲ့လူပြီးတော့ဟုတ်တယ်ဟုတ်တယ်ငါတို့မှာသူတို့ရဲ့ကျေးဇူးမရှိဘူးကွာအဲ့ဒါသူတို့နဲ့အများကြီးမဆက်ဆက်ဘူးပေါ့။အများကြီးမဆက်ဆက်ဘူး။သူတို့နဲ့မဆက်ဆက်ခင်နေရလဲငါတို့ကပြီးတော့သူက director တော်တော်များများနဲ့ရိုက်ကူးရေးလေသူကလောက်ခဲ့ရရှိတယ်။ဟုတ်ခဲ့ရ။ဇက်ကားကြီးအများကြီးရိုက်တော်ဒီအဲ့သူများမကြည့်ရမှာပါလေ။ဟုတ်အရင်ကတည်းကလေ။ဟုတ်တယ်။သူ့ကိုအဲ့လိုအသက်ကြီးပြီချင်းနေရ။မကြည့်သေးဘူးလား။တခြားလောက်អော်ပေးလို့ရမလားရှင်။သူဟိုအောင်မှာလည်းသူပါလေ။ Aiden နဲ့တမီလား။ဟုတ်တယ်အေးဒီနေ့မျိုးပေါ့ဟုတ်ပါလေဦးမျိုးရိုက်တာလေရဲလိုက်တို့ပါလို့ပါကိုရဲလိုက်တို့အမစပါတယ်ဘေးလီနဲ့သမီးဩအမပါလားဟာပါဟုတ်လားဟာပါဟုတ်တယ်အမရဲလိုက်ကသူ့ကိုကြိုက်တာတော့မသိဘူးအမဟုတ်တယ်အများကြီးပဲလေအများကြီးပဲကျိုးစိုးတော့ပါတော့ဟုတ်အဓိကအမရဲ့တိလားသူရုပ်ရှင် industry တခုလောကစက်တက်လိုပဲစက်တက်မှာဆိုလို့ရှင်သူကအခြေခံရဲပေါ့စက်တက်ကလူတွေလည်းစိတ်ဝင်နေတာအကုန်လုံးအချင်းချင်းအကုန်လုံးတယောက်ကတယောက်ဂုတ်ဆွဲထားကြတယောက်ကဖောက်ထုတ်ဖို့ကြိုးစားတိုင်းပြန်ဆွဲတယ်ဖောက်ထုတ်ကြောင်ပြန်ဆွဲတယ်အဲ့ဒီပုံစံမျိုးပဲရုပ်ရှင်လောကမှာလည်းစစ်တပ်က shape လုပ်ထားတဲ့ဟာနဲ့ဒီ conservative လူကြီးတွေ shape လုပ်ထားတဲ့ဟာနဲ့အဲ့ဒီဂျားထဲမှာသူတို့ကအဲ့ဒီပုံစံလေးဖြစ်နေအဲ့ဒီပုံစံကိုပဲနှစ်ပေါင်များစွာဆိုတာသူတို့ကစက်ကျင့်၃လပြီးတော့ရုပ်ရှင် industry တခုလောက်ရက်နေလောကရှေ့မရောက်အဲ့ဒီချိန်မှာကျွန်တော်ထင်တာတော့လေမမရ15ဝန်းကျင်လောက်ဖြစ်နေကျွန်တော်ထင်တာလေ14 15 16ဝန်းကျင်မှာစပြီးတော့လူငယ်တွေကစိတ်ရှင်းရှင်းလေးနဲ့ရှင်းနေသူတို့စိတ်ကတော့ငါတို့ပြောင်းလဲမယ်ဆိုပြီးတော့ဝင်ချလိုက်ပြီးတော့ပုံနဲ့ကျင်းတယ်ပေါ့နော်အခြားလာပြီးတော့ထားတော့တယောက်ပြီးတယောက်အကုန်ဝင်လာပေါ့ဝင်လာပြီးတော့သူ့ခန္ဓာမှာသူပေါ့အင်ဒီမှာဆိုလဲအင်ဒီပေါ့ mainstream မှာဆိုလဲ mainstream အကုန်လုံးကသူ့အနေနဲ့သူအကုန်ရိုက်ကြပြီးတော့ကျွန်တော်ထင်တာတော့အကောင်မြတ်မြတ်တို့လို actor မျိုးတွေတခြားရှိပါသေးရဲ့အဲ့လိုအုပ်စုတွေတက်လာပေါ့အဲ့မှာကျတော့ဘာဖြစ်သွားလဲဆိုတော့အဲ့ဒီရေစီးနောက်ကိုအချို့စိတ်ဝင်စားလူတွေပါလာစိတ်ဝင်စားလူတွေပါလာဥမာကိုနိုင်ရို့ပေါ့ဆို mainstream ထဲမှာရှိရကြပြီဒါပေမဲ့သူတို့လောက်ချင်တာလောက်ခွင့်မရတဲ့ mainstream ထဲမှာသူတို့ချိန်ပြီးနေပြီးတော့ဒီနောက်ထပ်ရေးစီးကြောင်းတစ်ခုပေါ်လာချင်မှာသူတို့ကူးလာကြတဲ့ဟာမျိုးဖြစ်လာတာပေါ့နော်ထပ်ပြီးတော့ပို့ပြီးတော့ကွာကိုတွေးထားတာတွေကိုအများကြီးပို့လောက်လာနိုင်တယ်ကွာဟုတ်တယ်ဟုတ်တယ်အခုဆိုရင်ဒါသူတို့ကိုနာကြီးတို့ဒီဒေါ်လန်ကြီးမှာသူတို့လုံးဝသူတို့ကိုယ်တိုင်လည်းပါဝင်နေရယ်ဆိုတာအများသူတို့ကိုယ်တိုင်အသိကိုလိုချင်လို့ကွာကိုယ်ကြီးကတော့ဒေါ်လန်ကြီးတနင်္ဂနွေလုံးမဒေါ်လန်ကြီးနဲ့ကသူကဒေါ်လန်နေရဟုတ်တယ်သူရုပ်ရှင်နေဆိုအရင်ကဘိုမားတို့ဘာတို့ကမှကရေကသူကတော်လန့်နေပြီစာပြီးတည်ရမလားကြောင်းလဲချင်နေပြီသူကဒါပေမဲ့ဘောင်ထဲမှာအဲ့လိုညက်ခံတာတော့သူဒီစင်စာစနစ်ကြီးကိုကြောင်းမရမယ်ဆိုပြီးတော့ကိုနာကြီးတို့ဦးစီးပြီးတော့သူတို့ဒီ rating system ကိုတော်တော်သွားနေကြတယ်အဲ့ဒါလုံနေအချိန်ပဲလေဟုတ်တယ်အာနာသိန်းပါနော်တကယ်အရန်ပြော်ပါအခုသူတို့အရန်ပြော်နောက်ပြီးတော့အဲ့လိုကိုထည့်ကျင်တဲ့အခန်းနေထည့်ရဖို့ကွာမဖြတ်ရဖို့လက်ထိုးရတာကြီးပါရောရှိတာရှိတာပေါ့အဲ့ဒါကြီးကတော့ပြောမနေနဲ့တရားကြီးကလက်ထိုးရလားကျွန်တော်မသိဘူးကြားလို့လားအာရှိတာဗောအားလုံးကအားလုံးလွတ်လွတ်လာလက်ထွေဟောလွတ်တဲ့ကားကြီးလွတ်နေကြတာပဲမင်းကကားလေးကတခါလေးဆိုလေရုတ်တာနဲ့တော့ဆဲဆိုနေရကားကြီးအောင်မှရှိရကွာသိရမလားဟုတ်အဓိကကခေးစက်တွေဖန်တီးပြီးရောကွာသိတာအဓိကကပရိုဒျူဆာခေးရရည်စရာတခုလိုမျိုးလုပ်နေကားကြီးအများကြီးပဲကျွန်တော်တော့ဆိုရင်ဘိုးဆန်းလေပြောပြီလားကားရိုက်ပြောပြီဟိုဆမ်းဘရောဟိုအန်တာတိန်မန့်နဲ့ကားရိုက်တဲ့ခါကြဟုတ်ပါဦးဒါတကယ်ကြုံခွင့်ရတဲ့ဟာမျိုးပြောပါဟုတ်ဆိုဒါပြောတဲ့နယ်လို့ထင်လို့ဟိုအန်တာတိန်မန့်နဲ့မကြားမှာဆိုလို့ပြောတဲ့နယ်ထင်လို့ပြောတဲ့နယ်ဆိုတာဒါကျွန်တော်တို့အနေနဲ့ဟိုကျွန်တော်တို့ဟိုအစ်စ်တွေပါတယ်ဆိုတာအစ်စ်ပဲထားပါတယ်ကွာကျွန်တော်တို့ဒီ new wave နဲ့ mainstream နဲ့ကွာဟာချက်ကိုပြောပြချင်တာအဓိကဘာဖြစ်လဲဆိုသူ့ကောင်းနေပါလို့တက်ရလဲဆိုအဲ့တော့ဟိုသူနဲ့ကားရိုက်ဖို့ဖန်လာတယ်ပေါ့နော်သူနဲ့ပါရဖန်သူအနေနဲ့ကျွန်တော်ဆက်တွေ့တယ်အဲဘာညာရိုက်ချင်တယ်ဗာကျွန်တော်စကားပြောကြည့်ကြရပါပြောကြည့်ရတဲ့ခါကျသူကစမေးတာရုပ်ရှင်ရရင်ဟိုရိုက်ရဘယ်လောက်ပေးလဲဗာညာဟုတ်ဆိုကျွန်တော်ရိုက်ရတစ်လပေးတယ်ရုပ်ရှင်ကားကြီးတကောင်းအဲတစ်လမှာ plus ရဟဇယ်ထည့်ချင်တယ်ဆိုရင် plus တစ်လပေါ့နော်ဟောဒါကျွန်တော်ပေးနိုင်တယ်ကျွန်တော်အနေနဲ့ကဒီလောက်တော့ပေးရသုံးရမယ်လို့အချိန်အလောက်ထိတော့သုံးရမယ်လို့ကျွန်တော်ခံယူတာရုပ်ရှင်တကောင်းဖြစ်ဖို့အတွက်ကိုလေရဟဇယ်တစ်လကားရိုက်တစ်လဆိုတာမျိုးပေါ့နော်တဲ့ခါကြောင့်ကျွန်တော် response ကဘာပြန်ရလဲဆိုဟာညီလေးတဲ့အဲ့လိုလို့လို့မရဘူးလေအဲ့လိုရက်တွေအများကြီးပေးလို့မရဘူးနာမည်တကယ်ကြီးလာရင်10ရက်တောင်ကိုတော့မနှဲလို့နေရတာအော်အဲ့လိုရက်တွေအများကြီးယူလာရင်ကျွန်တော်ဟာကျွန်တော်အားနေလို့ကျွန်တော်ပေးတာပေါ့နော်အဲ့လိုပဲပြောအောင်ပါဆိုတော့နောက်တစ်ခါဘယ်လိုကြုံနေဆိုအဲ့ဒီမှာပဲနောက်အဲ့တော့10ရက်နဲ့တကားရိုက်တာပေါ့အဲ့လိုမျိုးလားဟုတ်တကယ်ရိုက်တဲ့လူတွေရှိတယ်
တကယ်လေသူတို့ကအဲ့ဒီခဲအဲ့ဒီကာလာတွေမှာသူတို့ကအဲ့လိုရှင်တကားရဲ့စံတတ်မှတ်ချက်ဘယ်ဘယ်နဲ့ရရမဟုတ်မဟုတ်အမအဲ့လိုမရှိဘူးသူကကျွန်တော်ပြောပြမယ်ရှင်းရှင်းလေးကွာအင်မတန်ကောင်းမွန်တဲ့အနုပညာလက်ရာတခုဖန်တီးဖို့အတွက်ဆိုအချိန်အများကြီးပေးဖို့ပေးရတယ်ကျူတင်ပြင်ဆင်မှုအချိန်တွေပါပါဒါအမှန်တကယ်ဆုံးပဲနော်အမှန်ဆုံးပဲအမကြိုက်တာဖန်တီးအချိန်ရှူရှူတယ်အချိန်မယူတဲ့ကောင်ကမဟုတ်သေးဘူးတခုတော့လွဲနေကျွန်တော်ပြောတာသူကနောက်ဆုံးအချိန်တူတူလေးတည်းမှရိုက်သွားနိုင်ဆိုရင်တော့သူ့မှာပြင်ဆင်ထားတဲ့ရက်တွေအများကြီးဖြစ်ခဲ့တယ်ဟုတ်တယ်ကျွန်တော် pre production မှာထည့်ထွက်တယ်လေအဲ့တော့ရုပ်ရှင်တကားကိုအဲ့လိုမျိုးသူတို့တွေကွာဒီလိုဗျာမှတ်ထားပါတော့ရုပ်ရှင်တဲ့လူငယ်တယောက်ဟာရုပ်ရှင်ရိုက်တော့မယ်ဆိုရင်ဘာဇက်လန်ရိုက်မယ်ဆိုတော့တွေးတယ်ဘလို့ရိုက်မယ်ဆိုတော့တွေးနေတဲ့အချိန်မှာသူတို့ကဘာကိုတွေးရလဲဆိုတော့ဘယ်မင်းသားအားလဲမင်းသားဘလောက်ချိန်ရလဲပတ်စံဘလောက်ပြောင်းဝင်မလဲဘလို့လုံရင်ပတ်စံဘလို့ရမယ်ဆိုတဲ့ဟာပေါ့နော်ဥပမာနာမည်ကြီးမင်းသားတယောက်အဲ့ဒီကာလမှာတအားနာမည်ကြီးနဲ့မင်းသားတယောက်ပေါ်လာရဆိုလို့ရှိရင်သူကအဲ့မင်းသားကိုစကားတော့ပြောရခင်ဗျာနေတိုးနဲ့တွဲနေတိုးနဲ့နှစ်ယောက်တွဲရရိုက်လို့ရှိရင်အဲ့မှာဇက်လန်ကကောင်းမလေးတယောက်ခင်ဗျားတို့ကလှူလာမိုးရီထမခင်ဗျားတို့ကငိုကြထိုးကြကြိတ်ကြခမရလည်းနာမည်ကြီးနေတော့လည်းနာမည်ကြီးစောက်ရမ်းပေါ့မှာအဲ့ကဆိုအခြေခံအဲ့လိုတွေးရကွာသူက7 sense ဟုတ်ပြီနော်အဲ့လိုတွေးတာတကယ်ဖြစ်မှာနော်ဆိုတော့ 7 sense ကမာလာသမီးရဲ့ channel ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဆိုတော့အဲ့လိုမျိုးအခြေခံသူတို့အဲ့လိုတွေးတာကျွန်တော်ပြောချင်တာမိုးနီလွင်ရေးတာဟုတ်မိုးနီလွင်ရဲ့ဇက်လန်ပေါ့နော်အဲဆိုတော့အဲ့လိုအဲ့လိုမျိုးပေါ့နော်ဒုတိယပိုင်းလာမယ်ကျွန်တော်ပြောလည်းပြောကောင်းတဲ့စကားမစက်ပြည့်ပြည့်ပြောကြငါတို့နားထောင်မယ်ဒီနေ့အပိုင်းနှစ်ပိုင်းခွဲရရင်လည်းခွဲလိုက်မဟုတ်သားတော့ဆိုတော့ပြောချင်တာတော့သူတို့ရဲ့စတွေးတဲ့အခြေခံအဲ့ဒါဟာနေစတာအဲ့လိုပြောချင်တာကျွန်တော်တို့ရုပ်ရှင်ရိုက်မယ်ဆိုရင်ရုပ်ရှင်ဘယ်လိုလေးရိုက်ချင်တာဘယ်လိုဇက်လေးရိုက်ချင်တာပေါ့နော်ကျွန်တော်တို့တွေးတဲ့ဟာပြီးွားလို့ရှင်နောက်တစ်ခုကတေးဥဆောင်ကိုပဲပြောလို့ရှင်နိုင်ငံကမှာတေးဥဆောင်တရားဖြစ်ဖို့ဆိုအရန်တော်တယ်အရန်တော်ရဲ့လူတွေပဲဖြစ်တာအရန် intelligence ဖြစ်တယ်တော်ဟိုဘယ်လိုပြောမလဲဒီဒီသူ့ရဲ့ပေးဆပ်မှုသူ့ရဲ့ယဉ်ညမြုပ်နှံမှုတအားကြီးရဗျာနောက်ဆုံးအသက်တွေအသက်တွေအထိပါဖြစ်တယ်ဟိုဟာလိုဟာဆိုဟိုဟာလိုဆိုလို့ရှိရင်ဟစ်တလာကြတို့ပါဆိုအသက်ပါတည်တယ်အခုနောက်ဆုံးဆိုလို့ရှိရင်လဲထွက်တဲ့ guy ဆိုမိုက်စထရိုတို့ပါဆိုလို့ရှိရင်ကြီးကြီးပေါ့နော် Bradley Cooper သူကဒီ classical music instructor တယောက်အနေနဲ့ပြင်တာမကြည့်ရသေးဘူးထင်တယ် Netflix ကကြီးကြီးလိုက်ကိုစိုးပတ်ဆက်သူ့ရဲ့ပုံစံကြီးကပြောင်းထွက်သွားတာသူက Bradley Cooper မဟုတ်တော့ဘူးနောက်တစ်ယောက်ဖြစ်သွားတာဗျာနောက်ဆုံးကျွန်တော်တို့ Daniel Day-Lewis ဆိုလို့ရှိရင်Lincoln မှာသူက Lincoln ဖြစ်ဖို့တော့သူက2နှစ်လောက်ပြင်ဆင်ရတာလေသူကအိမ်မှာနေပြီး Lincoln ဘယ်လိုတွေးလဲ Lincoln ဘယ်လိုစကားပြောလဲဆိုတော့ပုံစံနဲ့ Lincoln နဲ့တူအောင်သူကသူ့ကိုယ်သူစူးစမ်းဖန်တီးအာ makeup နဲ့လည်းမဆိုင်အောင်စပင်နဲ့လည်းဘာမှမဆိုင်အောင်အဲ့သူကပြင်ဆင်လေးကျင့်တာနော်ဒီပေါ့သူရဲ့စိတ်ထဲမှာသူကိုယ်တိုင် Lincoln ဖြစ်သွားအောင်သူကအင်းမျိုးစုံနဲ့သူစူးစမ်းရကြအဲ့လိုပေးဆပ်မှုတွေကြောင့်ဒီလောက်ကောင်းမွန်တဲ့တရုပ်ဆောင်မှုတွေအမှုပညာတွေကဖတ်လာကွာအဲ့တော့မြန်မာပြည်မှာကျွန်တော်ပြောတာဟိုဟိုဟိုဘယ်လိုပြောလဲလာရဲရိုက်ခွင့်မဟုတ်လာရဲသူလာချင်းချင်းလာရဲကြော်ညာရိုက်ပြီးွားလို့ရှင်သူလာတချို့ဆိုအချိန်နေတော့မမှန်လို့ဝိုင်းရဲ့မိသမီးတွေကပြန်ဆောင်ရတဲ့ဟာငါကြားတယ်ဟဲ့အဲ့လိုတူတူပဲသိရမလားသူတို့တွေအပြန်လဲဆိုတော့ပြောချင်တာဘာမှပြင်ဆင်မှုမရှိဘူးကွာရိုက်ခွင့်လာရဲဖုန်းလေးပုတ်တယ်သူရိုက်နေနေအဲ့လိုတခြားမျိုးမှာတချင်းသွားဆိုကျွန်တော်ထိုင်ဆောင်ရတယ်ဘယ်လို respect မရှိဘူးနော်၃ရက်လောက်ထိုင်ဆောင်ရဗလိန်အဲ့နင်တို့ထိုင်ဆောင်ခဲ့တာအဲ့နင်တို့အမအဲ့လေထိုင်ဆောင်ဝင်နေမတော်လန်ခဲ့တာမင်းသမီးတွေဟိုတော်လန်လိုက်တယ်မင်းသမီးတွေမတော်လန်မှာမင်းသမီးတွေမင်းသားတွေမမှီရဲသူတော်လန်တာမမှီရဲဥပဒေမြင်ပြီးရဲ့အချိန်မှာသူတော်လန်တာကြည့်ကြတူလားတော်လန်တာအမှန်ကန်တော့အဲ့ဒီပြောပြလို့ရရင်ပြောပြပါအမှန်ကန်တော်လန်တာကျွန်တော်မမှီသေးရဲ့မမှီကိုမမှီကိုမျက်နှာငယ်နဲ့ဟောမင်းများရုပ်ရှင်ကလည်းမရှိဘူးရိုက်စရာလာပြောရဟာလေတခູ່မှသူကုန်ငင်းနေမမိတယ်ဘောလုံးကွင်းထဲမှာဟိုပါလေဘောလုံးကန်နေကောမြေမမိကောငုတ်တုတ်လေးမျက်နှငယ်နဲ့သူယင်ဖွင့်တာပြောချင်တာပါလဲဆိုတော့သူဖောကားရီသူအကုန်ငင်းနေအောင်ကျွန်တော်ပြောချင်တာအဲ့တော့ငင်းတော့ဘာဖြစ်လဲမရိုက်ရအောင်မရိုက်တော့ဘာဖြစ်လဲငတ်တယ်အဲ့တော့နောက်ဆုံးဘာလို့လဲသူပြန်ရတယ်ပြန်တဲ့အချိန်မှာသူ့ရဲ့စဉ်းစားချက်ပါဆိုတော့ပထမဆုံးသူအဲ့တော့ပြန်မင်းခိုက်ဆိုဆန်ရဲ့ဟိုပါပြန်ရတော့ဆိုးလောက်ပါဦးလေမင်းခိုက်ဆိုဆန်တော့သူတော့ရိုက်တယ်အမမဟာအမပေါ့နော်သူထုံးစံတိုင်းပဲပြန်ဖြစ်သွားတယ်ဒီနေ့ကြောင့်တော့ပူတည်နေကြတယ်ကျော်မတ်မိရဲ့သူရဲ့ဖြစ်ပါတယ်ကျော်ပြောက်ပါဘီဘီဟိုစစ်ကောင်ဟိုစစ်ကောင်ပါရတယ်ဟိုစစ်ကောင်တော့ရတယ်ဘေးစစ်ကောင်လည်းအဲ့လိုပဲမဆိုးလောက်ပါဦးလေဟောကောင်ဆီကျွန်တော်ဂျန်ဖြစ်ဂျန်နေပါဖြစ်တာအမမဟုတ်ဘူးသူအတွေ့ကြောနားလဲနော်ဘာဆိုပေါ်ကလည်းသူမရိုက်ဘူးကွာတကယ်ဒီလိုမျိုးပြုပြင်ပြောင်းလဲလုပ်တဲ့တော်လိုင်းကားလို့ပဲခေါ်မှာပေါ့တော်လိုင်းကားတွေလည်းအများကြီးမရှိဘူးဘယ်ကားတော့ရိုက်မလဲကျွန်တော်ပြောတာโอ้ตัวไอ้เฉยๆเนี่ยแหละปะบะเจไม่ชิวไม่ชิวเลยแต่เบก้าตัวใหญ่เนี่ยย้ายไปสู่ตุ๊กตุ๋ฉีทูดโหลไปย้ายอ่ะพอดีก็เลยไม่ซูหลอกทีเนี่ยสรุปแล้วตัวย้ายไล่เลยเอ้ามาตัวปยัตนาตัดเลยป่ะเนาะอะอะเจ้าไม่รู้นอกจากตัวငငငပြပြတွေဖြစ်တယ်ဆိုတာလည်းဒါပဲပါဗျာအဲ့လိုမျိုးသူ့လိုမျိုးမင်းသားမင်းသမီးပိတ်အားလုံးပိတ်နေရချင်းအားလုံးပိတ်ပါဘာဟောဝါမလားကျွန်တော်ဒါမိကောကတော့ဝါလာတော့ဟာတော်စံချမ်းပါဟောလေဒီကတော့မကြွေးဘူးလေသူကြီးပဲစားတာဘာလို့ဆိုငါ့ဟိုတဲ့ရုပ်ရှင်ရိုက်မကြွေးရဲ့မင်းသားဆိုကြီးရောဟုတ်ပါဟုတ်ပါ
没没敢背了，不是你吧？啊，是东北话，东南亚不？东南亚，东南亚，不是东北背了，不是东北背了，你那边都教的，我这边也教教，我背没 professional 那些背，东南亚背啊，背了背他们背哪呢？哈喽，光明的，那你吧的呀？说不着吧？伢一边喏，毛看完呢就，伢一撇的，都都这不你那家的。妈妈哩，可都那地道来，妈妈都地下瓜，没那一点。那我 ever 嘛是都啊 ，assistant director，assistant director， 都也那我 ever 嘛给做。阿妈，阿库曼地阿妈啦，大家我们就那名字叫你没事不好做，留来了比较好啦。哈哈哈！俺没有外地的，你讲哪有外地？俺没有地的。啊，好比。哈哈哈！比较怕地精的。您表妹还是为啥表妹说啥哩？表妹，叫妹。Seven Sense 变独立阿爸呢？哦，怎么我阿爸呗？表嘞没搞哪里吧呗？嗯，没搞哪里。我这叫没地叫好吧？不老远没地嘞，说不然搞那首先办的出来，我们熬面的用咯，蛮难表了。嘛，搿个米白白素雅啦，又大米啊，带米的呀，如何的哩？喏。เออกูเรียกลุยเรามาสาไรดําไม่กลางเลยลุยอ่ะเป็นไอ้สู่สาไรดําไม่กลางเลยลุยอยู่เนี่ยกว่าอืมแล้วแล้วตะล้อเว้ยเนาะอะคาเดมี่เบย์บวยอ่ะครับเจตนาไอ้ตะบိတ်ดิไอ้บวยกောက်ดิบ่เนาะบวยกောက်ดิซอฟต์พาวเวอร์บวยกောက်ดิไม่ออมเนี่ยเจตนาโหไอ้เฉยบายมาตะล้อบะจีแค่จ้าตะยุกกูตั้วบวยกောက်ดาเลยเจตนาบลูมาบวยกောက်ลุไม่เอาตะยุกก็อะคูดีซะบวยมาเนาะตะยุกปิสิอายไปจ้ะตั้วบวยกောက်ลุไม่เอาป่าแล้วกောက်ดิแต่ไม่หมดเยอะขึ้นนะပြောချင်တာအဲ့ဒီမှာဆုံးဖြတ်ချက်မှာဝိုင်းချိန်မှာလူတွေရဲ့ expectation ကျသွားကျသွားရတော့ boy scout ဆိုတာကအောင်မြင်တဲ့အရာမဟုတ်ဘူးလို့ဖြစ်ပါဘူးဒါပေမဲ့မှားရင်းတာတော့မဟုတ်ဘူးတော်လိုင်းရင်းမှာဒီလိုပဲငါတို့ကအရဲသမားတွေကတော့ boy scout အောင်မြင်တယ်ဒီစားခရမ်းတို့ပါဘူးကွဒီ BR တွေပါဘာလဲလုံးဝဆိုးဆိုးအရဲသမားတွေသာရှိရဲသမားတွေကမဟုတ်ပြောချင်တာတရုပ်ကိုသွားကောက်တာတော့ပြဿနာတက်သွားတယ်ကျွန်တော်တို့ကနော်ခါလီကြောက်လဲလို့နိုင်ငံကြီးကမပြီးတော့တခြားမှာရွှေ့သွားလို့မရနော်အဲ့လိုပထဝီနေထောက်တော့လက်ခံမှာရပြောတာလေအဲ့ပြောရှောင်းမမရတာယူကတ်နေမှာပဲနောက်နှစ်ပေါင်းထောင်နဲ့ချီကတ်နေမှာတသက်လုံးကတ်နေထောင်နဲ့တောင်ချီကဘာကြီးရှိနေတွေကတ်နေ ਉ မှာဟုတ်လीဈာထဲမှာအသိန်းခံလိုက်ရတော့မသိဘူးတနိုင်ငံနဲ့ဖြစ်သွားတယ်တနိုင်ငံနဲ့ဘာလဲဘာလဲမဟုတ်ကျွန်တော်တို့ကရင်ကနိုင်ငံတနိုင်ငံတသက်ဖြစ်သွားလို့ရှိရင်တော့ကျွန်တော်တို့တရုတ်နဲ့အိန္ဒိယချင်းမဟုတ်တော့ဟာငါတို့နဲ့ဖြစ်သွားတယ်မဲဆောင်နဲ့အဲ့ဒါဘုရားသနာရှိတယ်ကြောက်ပြီအဲ့နောက်ဆုံး update ကလေဟိုပါလေ pre-wedding ရိုက်ပေးခဲ့ရလေပုံလေးကြီးအဲ့ဟာမှာဆိုရင်ဟိုပါလေသူတို့ကရိုက်ဖို့လာပြောရလားမောင်ခမ်းကအကြံပြုတာလားသူတို့အဲသူတို့ဘာမပြောပြီးရင်ကျွန်တော်တို့ lighter တိုက်ပွဲကတအားအလုတ်ရှုပ်တဲ့အချိန်ဒါပေမဲ့အဲ့ဂျာထဲမှာကျွန်တော်ကသူတို့ဓာတ်ပုံရိုက်ပေးခြင်းစိတ်ဖြစ်လာပါတော့အခင်လဲခင်နေတော့ပြီးတော့သူတို့နှစ်ယောက်ရဲ့ chemistry ကိုလည်းသဘောကျတယ်နှစ်ယောက်ကတော်တော်ကဖြစ်တော့ပြီးတော့နှစ်ယောက်လုံးကလည်းအလုတ်လည်းတအားလုတ်ကြတယ်သူတို့တစ်ခုခုလက်ဆောင်ပေးခြင်းတော့ပေးစရာလက်ဆောင်လည်းဒါပဲရှိတယ်ဆိုတော့ကင်းနေတော့ pre-wedding ရိုက်ပေးခြင်းနဲ့ pre-wedding မှာဒီအရှိတိုင်းပဲရိုက်မယ်ရှိတိုင်းပဲရိုက်မယ်ဆိုပြီးတော့အဲ့လိုစဉ်းစားပြီးတော့အဲ့တော့ကျွန်တော်၃ရက်လောက်ပြင်တယ်ပေါ့နော်သူတို့အဝတ်စာပြင်တယ်သူတို့ uniform ကိုအဲ့ဒီပုံထဲမှာပထမဆုံးဝတ်ဖို့ရတခါမှ uniform မဟုတ်ဘူးသူတို့အော်ဒီဒီရဲဘော် uniform ပြောတာကြောက်ကြောက်ပြောတာအဲ့တော့ပြောကျွန်တော်တို့မင်္ဂလာဆောင်ဝတ်စုံလည်းစဉ်းစားသေးတယ်ဒါပေမဲ့ဟိုမှာဖြစ်လိုက်ဟိုမှာဗာလဲပြင်ဖို့အချိန်များလိုက်အဲ့တော့ခါဝင်ဖြူလေးပဲဖြစ်ကျွန်တော်အဲ့ဒါဝစ်စီချင်တာဒါပေမဲ့ဟုတ်တယ်အမလည်းဝစ်စီချင်ပါတော့အဲပြီးတော့အချိန်မှာကျွန်တော်ကအဲ့ဒမောဆုဖြတ်သွားဖြတ်လာလုံနေတယ်ဒမောဆုယူကြည့်ပြီးတော့တခခုဒမောဆုမှာဓာတ်ပုံကောင်းကောင်းလေးရိုက်ချင်တာဒီဒီမြို့ကြီးကစဉ်းစားကြည့်ကွာမြို့ကအချိန်နှစ်နှစ်ကြာတဲ့အချိန်မှာနှစ်နှစ်သုံးနှစ်နေပါပေါ့နော်ကြာသွားတဲ့အချိန်မှာမြို့ကြီးကပြက်စီသွားပြီပြက်စီသွားပြီးတော့ခွေးတွေကမြို့ထဲမှာတနစ်နေပါတနစ်နေပါအဲ2022တနစ်လုံးနေပါနေပါတော့အဲ့တနစ်လုံးမှာခွေးတွေကဘာတန့်ရှင်းမှမလို့တော့ပြက်စီသွားတဲ့အိမ်တွေတောင်မှသူပြက်စီသွားတဲ့ပြက်စီတဲ့အစားအနာတွေအကုန်လုံးအပင်တွေနဲ့ဖုံးပြီးတော့ကျွန်တော်ဟိုလေယူကရိန်းကဟိုနျူကလ িয়ার ထိတဲ့မြို့ကြီးလိုပဲသူကမြို့ကြီးပြက်သွားပြီးအပင်တွေကပြန်ဖုံးသွားပြီးတော့သူတမြို့လုံးနေချာပြန်ယူသွားတဲ့ပုံစံမျိုးပဲဒီမော့ဆိုလည်းအဲ့လိုဖြစ်သွားသူကလမ်းမအကျယ်ကြီးတွေနှလန်းသွားကြီးတွေတကယ်ခမ်းနားတဲ့လမ်းမကြီးတွေအကုန်လုံးကဒီလိုကားတစည်းတောင်မနေသွားတဲ့ဟာမျိုးဖြစ်သွားပြန်တမြို့လုံးမိုင်းနေပြီတကယ်ဆုတ်ပြတ်သက်သွားဒီမော့ဆိုကကျွန်တော်တစ်လေးလုံး operation မှာပြန်ယူကြအဲ့အချိန်ကနေစပြီးတော့ဒီမော့ဆိုဆိုတာရှင်းနေတာအဲ့လိုပေါ့နော်အခုထိလည်းသူကရှင်းလို့မပြီးနိုင်ဘူးလူလက်မနေဘူးဘာလို့ဆိုမိုင်းနေနိုင်ရှင်းအဲ့ဒီမိုင်းတွေကိုရှင်းလို့ရဲဘော်တော်တော်တော်များချေပြတ်ပြီးသွားရယ်အော်ဘာမှဘလိုင်းတော့ခြေတော့ပြတ်သွားစဉ်းစားကြည့်တိုက်ပွဲလည်းမဟုတ်ဘူးကျွန်တော်ပြောတာဘလောက်ထိအဲ့လိုဆိုးသွားလဲဆိုနောက်ဆုံးထွက်သွားတာတော့မိုင်းထောင်ခဲ့တာနော်တို့ရဲ့စက်မြုပ်လုံးမိုင်းထောင်ခဲ့တာမဟုတ်ပါဘူးလေအဲ့လိုမျိုးလေပင်မိုင်းအောင်လုံးနဲ့မဟုတ်ဘူးလေးလုံးကလုံးပြတ်ထောင်တာအဲ့တော့ခြေတော့ပြတ်တဲ့လူကနှစ်ဖက်ပြတ်တာနှစ်ဖက်ပြတ်
အဲ့တော့အဲ့ဒီကိစ္စတွေကိုလည်းအများကြီးလုံးရအောင်မယ်နော်အာအများကြီးလုံးရအောင်မယ်လူလဲနေလို့မရဘူးခုကညို့လူလဲနေလို့မရအောင်အဲ့တော့အဲ့ဒီဆွန့်ပြေမျိုးတင်တယ်အဲ့ဒီ location ကဘယ်နဲ့ခုလောက်သွားပြန်လဲအဲ့ဆိုတော့ထားတော့အဲ့ဒီမော့ဆိုအကြောင်းပြောနေတယ်ဒီမော့ဆိုကိုလည်းရိုက်ချင်တယ်ဆိုရင်ကျွန်တော်တို့အမှအဲတွားရိုက်တယ်ပေါ့နော်တွားရိုက်တော့ဒီမော့ဆိုမျိုးမှာကျွန်တော် location နဲ့နေရာလောက်သုံးတယ်ပြီးတော့လိုက်ကော်မှာရိုက်တယ်လိုက်ကော်မျိုးလဲကောင်မှာကျွန်တော်တို့တချို့နေရာလေးရိုက်တယ်ပေါ့နော်ပြီးတော့နောက်တစ်ခုကကျွန်တော်တို့အဲ့ဒီဒေါညင်းခုဖျားချောင်းဆိုတာရှင်မီလောင်ဝါဖျားချောင်းပုံထဲမှာပါတယ်ဖျားချောင်းတို့အဲ့ဒီဖျားချောင်းမှာတွားရိုက်တယ်ပေါ့နော်ဆိုတော့သုံးနေရာလို့ပြောရမှာပေါ့လေသုံးနေရာပြင်လမ်းနဲ့လမ်းမှာလည်းအဆင်ပြေနေရာကိုအဲ့လိုချက်ချက်ဆင်ရိုက်တယ်ပေါ့နော်ဆိုတော့အဲ့ဒီဟာတော့ကျွန်တော်တနေကုန်ကုန်တယ်ပေါ့နော်နေကုန်ကုန်တယ်ပြီးတော့နောက်တစ်ရက်ထက်ရိုက်ရတယ်နှစ်ရက်ရိုက်တယ်ပေါ့နော်နှစ်ရက်ရိုက်တော့အဲ့ဒီမှာရိုက်တဲ့အခါမှာ direction ပေးအချိန်မှာကျွန်တော်ကသူတို့တွေအရင်ပျော်ရွှင်ပြီးတော့ကြည်နူးတတတူးနဲ့ဟာလည်းမဖြစ်အောင်ကျွန်တော်ကစူးစမ်းရတယ်ဘာလို့ဆိုတော့ဒီ background နေနဲ့ live ဖတ်မှုရှိတဲ့ emotion ကိုသွားတာဟုတ်သွားတော့အမှဒမော့ဆိုမှာဆိုလို့ရှင်လဲအဲ့လိုပဲဟိုကျွန်တော်တို့တကယ်ဟိုလေးထပ်တိုက်ရှိတယ်ဒမော့ဆိုမှာအကြီးဆုံးပဲအဲ့အိမ်ကြီးอ่ะအဲ့အိမ်ဟိုနည်းကတော့အကြီးလူတိုင်းသိတယ်ဆိုတာဟုတ်တယ်အဲ့အိမ်ကမှလည်းဝင်တယ်ကြီးစံပေါ့ရာမှန်တခုကကြီးပေါ့ရာနဲ့ကွဲနေတယ်အဲ့ဒါဘယ်အဲ့ဒါလဲအဲ့ဒါကအဲ့လုံးလမ်းဆောင်တာတနေရပဲအဲ့အိမ်ကလည်းအဲ့လိုတဲ့လူနေအိမ်ပဲလားလူနေအိမ်ပဲလူတွေတော့မရှိဘူးပေါ့လေကျွန်တော်တို့အဲ့ဒါမြေကြီးကိုမနင်းမနဲ့အဲ့လိုခုံပြန်ကြော်လွားရင်းဝင်ကြတာမြေကြီးကနင်းလို့မရဘူးလေမြေကြီးမှမိုင်းရှင်းဘယ်လိုလုပ်မလဲအဲ့တော့ဒီလိုအုပ်တွေပေါ်မှာနင်းလို့ရကျွန်တော်တို့အဲခုံပြန်ကြော်လွားရိုက်တော့ရိုက်ကြအဲ့ပုံတွေရဖို့တော့လူကရော၃ယောက်သူတို့၂ယောက်နဲ့ဆိုကျွန်တော်ပဲ၃ယောက်ထဲပဲတော့ပဲဘာလိုက်တယ်မှမပါဘူး natural light နဲ့ပဲရိုက်တာကျွန်တော်လည်းပြီးနေခင်းနေလဲ၁၂နာရီကိုရိုက်ရအရန်ခတ်တာဒီမှာရိုက်ကိုရေးဒီမှာဆိုသိရ၁၂နာရီမှာရိုက်ကိုရေးလောက်ရအသေးခတ်တာဒါပေမဲ့ sound ဆိုတော့45နည်းနည်းလေး degree လေး sound နေတော့မဆိုးဘူးပေါ့နော်အဲ့ဒါလေးအဆင်ပြေသွားတယ်ပေါ့တကယ်အမှတ်တရကြီးပဲနော်အမှတ်တရအမှတ်တရအဲ့ပုံတွေအဆင်ပြေတယ်အဲ့ပုံတွေရိုက်ခဲ့အချင်းသူတို့နှစ်ယောက်လည်းတော်တော်ကြိုးစားပေးရပေါ့နော်အဲ့နဲ့အဲ့ပုံတွေက reset ဒီလိုကောင်းကောင်းမွန်ထွက်လာတယ်လို့ပြောမှာပေါ့နော်အော်နာ sorry မိသွားလို့နောက်တနေ့အဲ့ဒီသူတို့နှစ်ယောက်နေခဲ့တဲ့နေရာတနေ့ရှိရဲ့အဲ့နေရာကလင်ပုံချဲခံရရတော့သူတို့မင်္ဂလာဆောင်ဖို့အတွက်စုထားတဲ့ပတ်စံတွေအဝတ်အစားတွေပြီးတော့ကိုစရာတော်ရဲ့အင်ဂျီတို့ဘာတို့အဲ့လို merchandise ဟိုးဒေါ်လာအစားနေဝယ်စုလာတဲ့ merchandise အကုန်ပါသွားတာမိလောင်အကုန်ပါအဲ့ဒါကြောင့်တို့တွေကမင်္ဂလာဆောင်နောက်ဆုတ်ပလိုက်ရအမှန်ဆိုရင်ဒီဇင်ဘာမှာဆောင်ပြီးသွားတယ်2023ဆိုတော့အဲ့နေရာမှာလည်းတွားရိုက်ခဲ့ရရှိတယ်အဲ့ဒီပုံတွေထဲမှာအဲ့နေရာပါတယ်ဟုတ်လားတို့နေခဲ့နေအဲ့ဒါကြောင့်တို့နှစ်ယောက်မင်္ဂလာမဆောင်လိုက်ရဒါမဲ့လေဟိုအခုပြောပြတဲ့အဖြစ်အပျက်ဆိုတို့နှစ်ယောက်ကကန့်ကောက်ပါတယ်ငါတို့ဟိုဟာမနစ်ကဆိုရင်လေမင်္ဂလာဆောင်ကန်ဒီရွာပြန်တဲ့เนาะအတွေ့အတွေ့အသက်ခံရရလေတူအညာမှာကွာအဲ့အဲ့ဒီဖြစ်ပြဆိုတော်တော်ဆိုးတယ်ကွာဒီလားမင်္ဂလာဆောင်ဖို့အဲ့လိုရက်နည်းနည်းပဲလို့တူတယ်တလန်အကြောင်းကြားလိုက်တော့ချက်ချင်းတက်ကနှစ်ယောက်လုံးတူတူသေးွားရတာကွာအဲ့ဒါတော့အကြီးဆုံးဆုံးရှုံးမှုပေါ့เนาะအခုကတော့မင်္ဂလာဆောင်မဲ့ပစ္စည်းတွေစုလာခဲ့တဲ့ဟာတွေကွာသူများတွေရဲ့ဆုံးရှုံးမှုအဲ့ကြောင့်ပြောလေကျွန်တော်အများအတန်းသိတဲ့လူတွေကိုစိတ်ညစ်နေပြီဆိုရင်အများအတန်းသူတို့ပြောဖြစ်တာမင်းစိတ်ညစ်တာလို့သူများတွေဒုက္ခရောက်တာလို့ချိလိုက်အောင်လို့နားလေဗျာဝါကွန်တပိတ်တာနဲ့တန်တပိတ်တာတူတူပဲဆိုတာနားလေဒါပေမဲ့ဟိုတခြားတွေးကြည့်ဗျာမင်းစိတ်ညစ်နေဟုတ်ပြီမင်းဖုန်းပြောက်လို့စိတ်ညစ်နေဒါပေမဲ့မင်းစမ်းကြည့်မင်းမိသားစုတွေတတ်ခံရတဲ့ဟာမျိုးမင်းတွေးကြည့်လို့အဲ့ဒါနဲ့ဖုန်းပြောက်တာနဲ့ဘယ်ဟာပိုတက်တာလဲဆိုဖုန်းပြောက်ပိုတက်တာဆိုအဲ့လိုမျိုးပဲတွေးရတာပေါ့နော်နောက်ပိုင်းကျတော့ရရဆက်ဆက်တနိုင်ငံလုံးမှာတေချေပျက်စီးဒုက္ခရောက်နေကြတဲ့လူအများကြီးရှိတယ်ဒီချိန်မှာဟိုဘယ်လိုပြောမလဲကွက်ကမရိုက်အောင်စူးစမ်းရတည်ရမှာပြန်ကောင်ကနေလမ်းပြီးဒုက္ခရောက်နေပါအော်လည်းကောင်ရှိတယ်ငါတို့ဒီမှာရန်ဒုက္ခရောက်နေမင်းတော့မသိဘူးဆိုတော့ဩအဲ့တော့ဒီရပိုင်းအဲ့မှာလာစစ်မှုထမ်းဥပဒေနဲ့ပတ်သက်ပြီးတော့အဲ့လိုမျိုးလေဟိုဒါမောက်ခမ်းဝါကြောင့်တက်ထဲရလူဆိုတော့နော်အဲ့ဒါရောဘယ်လိုသဘောရလဲအဓိကတော့တက်ကသူ့အင်အားသူဖြစ်ချင်တယ်သူ့အင်အားသူဖြည့်ဖို့အတွက်ဝင်းနီလွတ်ပေါ့ဥပဒေကြောင်းရလို့ခေါင်းစဉ်တက်လို့ရတဲ့နေကိုစဉ်းစားတော့ဒီနေပဲရှိရဆိုပြီးတော့ဒီနေပဲလုပ်သူတို့ကတော့အဓိကတော့တနိုင်ငံလုံးရှေ့မြလူငယ်တွေအကုန်လုံးချက်ချင်းဝုန်းတိုင်းခေါ်မှာတော့မဟုတ်ဘူးဒါပေမဲ့ဖြည်းဖြည်းချင်းသူတို့ကြိုက်တဲ့လူသူတို့ဆောက်မြင်ကြတဲ့လူဟုတ်တယ်ခေါ်မှာကွာခေါ်မှာဆိုတော့အဲ့တဲ့ဟာကိုတွားယူတော့ဖော့တွေးလို့မရဘူးငါတို့လည်းမရောက်သေးပါဘူးဆိုသိမလားကြားလာကြားလာနေပြီနွားအုပ်ကငါမဟုတ်လောက်ဘူးဆိုပြီးတလုတ်လို့မရဘူးဘယ်နွားဖြစ်ဖြစ်ဆွဲခံမှာဟုတ်တယ်ကြားလာနေဆိုတော့အဲ့အဓိပ္ပာယ်ပေါ့နော်ဆိုတော့လူတွေအကုန်လုံးဟိုတအားနဲ့ဆိုရင်အခုပဲနေချင်းညချင်းတက်ပြီးဆွဲတော့မယ်ဆိုရဲဟာမျိုးလောက်တော့ဆိုးချင်မှဆိုးမယ်ဒါပေမဲ့ဆိုးတာတော့တစ်ချတယ်ဟုတ်တယ်အဲ့တော့အဲ့ဒီအနေထားမှာမင်းအောင်လိုင်းစီကိုပါသွားပြီဆိုပြီးဘာဆက်ဖြစ်မလဲဆိုတော့တစ်ချတာတော့စစ်တပ်ထဲမှာအဲ့ဒီပတ်ဝန်းကျင်မှာနေရမယ်အဲ့ဒီပတ်ဝန်းကျင်အဲ့ဒီပတ်ဝန်းကျင်ရနိုင်ထစီနဲ့ပတ်ဝန်းကျင်ပြီးတော့လို့ရှင်သူတို့ရဲ့စီးတဲ့ဥစ္စာကိုကာကွယ်ဖို့အတွက်တိဆောက်ထားတဲ့ခံတပ်တွေ
ကိုကခန္ဓာအုပ်ラインတစ်ချက်ဖြစ်သွားမယ်ဟာမျိုးကွာတိလားဆိုတော့အဲ့ဒီဘွားဘလောက်ဆိုးလဲနောက်ဆုံးရှေ့တန်းထွက်ပြီဆိုပါဘောရှေ့တန်းထွက်ပြီဆိုလို့ရှိရင်ဘယ်လိုလုပ်မလဲပြီးတော့နောက်ဆုံးရှေ့တန်းမထွက်ရဘူးနောက်မှပဲအဆင်ပြေလောက်မှပါလို့တွေးလို့လည်းမရပြန်ဘူးအဲ့ဒီဟာအဆင်ပြေလောက်မှပါလို့တွေးပြီးတော့အဲ့နောက်တမှဖြောဖြေးတဲ့ပတ်လို့ရတဲ့အချိန်မှာကိုယ့်ရဲ့စိတ်ခံစားချက်ဘယ်လိုဖြစ်နေလဲစိတ်ထောင်းကိုကြည့်ပြကျွန်တော်ပြောချင်တာပြီးတော့ရှေ့နောက်ဆုံး main လေးတွေအစမရင်းမှုတွေကြုံရမယ်တစ်ချရဲအဲ့ဒါလုံးဝတစ်ချရဲအရာရှိတွေကခြေတော်တင်မယ်သိရမလားဒါမျိုးကြီးပေါ့နော်မင်းတငယ်ချင်းကတော်လိုင်းထဲကောင်မှလားလာစမ်းဆိုပြီးတော့မင်းတံပေးတယ်ဆိုပြီးလုံးဘယ်လိုလုပ်မလဲကျွန်တော်ပြောချင်တာအဲ့တော့ဘာမှမဖြစ်တော့ပါဘူးဆိုတဲ့ဟာမရှိဘူးဒီချိန်မှာအကောင်လုံးကဟိုမရရအောင်ထွက်ပြေးဦးပြေးဦးပြေးမင်းကကြိုက်တဲ့နေထွက်ပြေးအိမ်ညောင်းထဲမှာဆင်းပုံလဲပုံကြိုက်လို့ပြေးကျွန်တော်ပြောတာနောက်ဆုံးဟိုဘလို့မှမဖြစ်နိုင်ဆိုရင်ထောင်ထဲဝင်လာပို့ပြီးဂုံတိတ်ခါရှိတယ်ဗျတည်မလားကျွန်တော်ပြောတာဆိုတော့ကျွန်တော်တို့လည်းထောင်ထဲထဲမှာမဟုတ်ဘူးအင်းထောင်ထဲထဲမှာမဟုတ်ဘူးဖမ်းမင်းစစ်တဲ့တယ်ပြန်တယ်အပြောရလေနောက်ဆုံးသူထောင်ထဲလူတွေတော့ခေါ်ထုတ်ပြီးတော့ပို့ချင်လဲပို့ရင်လဲပို့မယ်ကျွန်တော်ပြောတာထားပါတော့ဘလို့ဖြစ်ပြောချင်တာတော့အနည်းချက်ကတော့အင်မတန်ဆိုးရတဲ့ကိစ္စဆိုတော့ကျွန်တော်ပြောချင်တယ်တော်လိုင်းကလာမှာဒီကလာမှာတော်လိုင်းထဲမှာ3နှစ်ကျော်ချိန်နေပေးပြီးတော့ဘဝကြီးပေးပြီးတော့စုပ်ပြတ်တက်နေအောင်ထွက်ပြေးရုန်းကန်နေတဲ့လူတွေကဒီကလာမှာမတိချင်အောင်ဆောင်နေတဲ့လူတွေဒုက္ခရောက်နေအောင်မျိုးတော့တို့ရရှိကြတယ်အဲ့ဒါလည်းအပြစ်မတင်နဲ့အဲ့ဒါလည်းအပြစ်မတင်နဲ့တို့တို့ဒီမှာခံစားချက်တွေရှိတယ်ဒါပေမဲ့တစ်ဆက်ထဲမှာလည်းကျွန်တော်ကထက်ပြီးတော့သူတို့ဖက်ကိုလက်တွေးပေးချင်တာတော့တော်လိုင်းကိုပါတော့ပါနေတယ်ဒါပေမဲ့ကြောက်တယ်ချိတ်ပြီးတော့တစ်ခါလေးလူမယ်ဆန့်ရှင်တစ်ခါလေးကိုစီဝိုင်းနဲ့ကိုနေမယ်ကိုအဖေမေနေမကောင်းတဲ့လူကြီးသူမတွေကိုယူဆိုင်မယ်ပြုစုမယ်ဆောင်းရှောက်မယ်ကိုကလေးသားသမီးလေးတွေကိုယူဆိုင်မယ်ချိတ်ပြီးနေနေတဲ့လူတွေဖက်ကလည်းကျွန်တော်ပြန်တွေးပေးတယ်သူတို့ဆိုရင်လည်းအခုချိန်မှာပြေးစရာမြေမရှိ passport မရှိ visa မရှိပိတ်လောင်သွားပြီကွာသူတို့တွေသိရမလားဘယ်နဲ့သူတို့ online နာမည်စင်းလာကောက်တော့မလဲကြားတဲ့သတင်းတွေကလည်းခြောက်ခြားစရာကြီးဆိုတော့သူတို့ဖက်ကိုလည်းကျွန်တော်တွေးပေးတယ်ဒါကြောင့်မလို့တော်လိုင်းသမားတွေကိုလည်းကျွန်တော်ပြန်ပြီး request လုပ်ချင်တာကတော့တို့ဖောက်လည်းနားလည်ပြီအရင်လဲတည်ရမလားအရင်ဆိုးွားလဲတော်မလောင်နေဘောနော်ကျွန်တော်ပြောချင်တာကူလာလဲကူပါတယ်ဘယ်တော့ပေးကြီးရောဝမ်းမတာပါဘူးငါတို့ကဝမ်းမတာဘူးဒါမဲ့လေဟွာဘောငါတို့ကရည်ရယ်ဆိုတော့လေအော်မင်းတို့သိပြီလားဆိုငါတို့ဒီခံစားချက်ကိုမင်းတို့ကူမှခံစားဖို့မှတ်လားဆိုတဲ့သဘောပါပဲ